ရားတော့ဘယ်လိုခေါ်မလဲအထူးထူးကြီးကျွန်တော်ဘယ်သူမှကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်ရဲ့ဒီဟော personal ပေါ့နော်အဲကျွန်တော် Instagram ကျွန်တော်တုံးတယ် Instagram မှာကျွန်တော်စိတ်ကူးလေးနဲ့ကျွန်တော်ပုံလေးတင်တယ်ဟိုကျွန်တော်ကိုယ်တိုင်ကလည်းဒါကျွန်တော်ချစ်သူပါလို့လည်းကျွန်တော်ဝန်ခံထားခြင်းမရှိသလိုကျွန်တော်ကိုယ်တိုင်ကလည်းဒါကျွန်တော်နဲ့တွဲနေရပါဆိုပြီးတော့ပြောထားခြင်းမရှိဘူးနော်ဒါသူကပုံလေးကြည့်ပြီးတော့ပဲအဲဒီလိုမျိုးလေးဆက်မလိုက်တော့ဟောဘာလို့ပြောကျွန်တော်အလူပညာသမားဆိုတော့ကျွန်တော်ရဲ့အဲဒီပုံလေးတွေကိုအလူမျိုးသတင်းတစ်ခုအနေနဲ့ပြောဆိုတော့ကျွန်တော်ပို့ပြီးတော့သဘောတော့ကြားရပါတော့အဲဒါမဲ့တော့တချို့ကိစ္စလေးကြတော့ကျွန်တော်တော့တိတ်အရင်မကြည့်ဘူးထင်လို့ပေါ့နော်တိတ်ဘာမှမပြောဘဲနဲ့ဒီအရင်လေးပဲညင်ရပါတော့သူတို့ပြောဆိုပြောအဲ့လောက်ကြည့်ကြည့်လဲအရင်မပါသေးပါဘူးခေါ့ပေါ်ရိုင်းရမှလည်းရှိရကျွန်တော်အတိမိတ်ဆွေမှရှိရနည်းနည်းဟိုအချိန်ခါပေါ့နော်အချိန်ခါဆိုတော့အဲ့လိုပဲဘလက်တိုင်းကြီးရလို့အဲချို့ဆိုလို့ရှိရင်ဘာမဟုတ်တာလေးနဲ့အဲ့လို university ကိုချို့ဆိုရင်ပွဲတော့ရက်ကလေးအဲ့လိုလိုကြရတဲ့အတွက်ရှိပါတော့ကျွန်တော်လည်းလူတွေကလူဆိုအားကြမခံပါတော့သူတို့လိုနောက်ပြောင်းနေတဲ့အပုံလေးတင်းတင်းနေအချို့မီဒီယာတွေကသတင်းစုစုလို့ဖြစ်သွားတာပါ